ဝိတက်တာကစိတ်ဖိစီးမှုရှိလားဆိုတော့အဲ့လိုမျိုးစိတ်ဖိစီးမှုရှိရတယ်တော့မဟုတ်ကိုကုတ်ကိုအဝေစားဝတ်တာအဲ့လိုမျိုးခါးတွေပါတယ်မှာဆိုအဲ့လိုနည်းနည်းဟို relax ဖြစ်မနေရပါဘောเนาะဖြစ်မနေတော့အဲ့လိုမျိုးအဝေစားဝတ်တာအစားဘာပဲကောက်တင်ကောက်တင်အာငါနဲ့အဆင်မပြေဘူးမလာဘူးအဲ့လိုမျိုးပဲဒီ depression ဝင်လာတာပေါ့ဆိုတော့ကိုယ့်အကူဒီခန္ဓာကိုယ်ပြန်ပြီးတော့လုပ်တဲ့အချိန်မှာကျတော့ဒီဘာလေးဝတ်လိုက်ဝတ်လိုက်နည်းနည်းလေးကြည့်ရအဆင်ပြေလို့ကိုယ့်ကိုယ်ကိုသတ်မှတ်တာပေါ့เนาะဒီနေ့ကတော့ Oppo Reno 80ရဲ့ဒီ The Portrait Expert ဆိုတဲ့ပွဲလေးပေါ့နော်အဲ့ပွဲလေးတက်ရောက်ဖြစ်တာဖြစ်ပါတယ်။ထူးခြားချက်ကတော့ဟိုကျွန်တော်ကြားထားတာကတော့ဒီ Oppo Reno ကဒီရှေ့ပိုင်းမှာလုံးဝမသွင်းတော့တာကြာပြီ။ဒါပေမဲ့ဒီနှစ်မှာပြန်ပြီးတော့သွင်းတယ်ပေါ့နော်။သွင်းတဲ့အချိန်မှာလည်းဒီကင်မရာဘိုင်းကခုနပွဲမှာပြောသွားသလိုပဲပေါ့နော်။100 megapixel ပြီးတော့ဒီကျွန်တော်အခြေဆုံးချက်ကတော့ဒီ micro 14-inch micro lens ပေါ့နော်။အဲ့ကောင်လေးကတော့ကျွန်တော်အခုနည်းနည်းကလိလို့ကောင်းနေရယ်ပြီးတော့ဟိုလိုကျွန်တော်ပုံမှန်လူမျက်စိနဲ့မမြင်နိုင်တဲ့အရာလေးတွေရောအဲ့လိုလေးနည်းနည်းကလိဖြစ်နေတယ်ပေါ့နော်အဲ့ဒါလေးပါပါတယ်ကျွန်တော်ကဖုန်းအဲ့လိုမျိုးဆက်ပစ္စည်းနဲ့ပတ်သက်ရင်အရင်ကလိတတ်တယ်အဲ့လိုမျိုးအဲ့လိုလုံးဝတန့်အောင်ကွာကျွန်တော်ဖုန်းတစ်လုံးမှာပါတဲ့သူ့ရဲ့ features တွေအားလုံးကျွန်တော်သုံးတောင်ကျွန်တော်အများနဲ့လေ့လာတယ်သုံးလဲသုံးတယ်ဖုန်းနဲ့ပတ်သက်တဲ့အမှတ်တရပထမအဦးဆုံးစကိုင်းတဲ့ဖုန်းဆိုရင်တော့အဲ့တုန်းကစပြီးတော့ Nokia လားမသိဘူး Nokia အဲ့လိုမျိုးလေး keypad လေးပေါ့နော်အဲ့ဒါလေးကဒါကျွန်တော်တို့ဟိုစုကြီးတွေစုပြီးတော့မှအဲ့လိုဝဲနိုင်အဲ့အခြေအနေတော့အဲ့လိုမျိုးတွေတုံးခဲ့တာဟုတ်ဘလောက်မှုလို့လဲအဲ့ကောင်ဒါပေမဲ့ဘလောက်မှုလို့လဲဆိုတာတည်းဟိုပါပေါ့နော်ကျွန်တော်တို့ဒီကျွန်တော်ဖုန်းစကိုင်းနိုင်တဲ့အခြေအနေဆိုဟို10တန်းဟိုတက်ကတူကြတော့မှကျွန်တော်စပြီးတော့ဒီမိုဘိုင်းဖုန်းကိုင်းတာပေါ့နော်ကိုင်းတော့ကြတော့အဲ့ဒါလေးကဟိုကိုယ့်ကိုပတ်စံစုပြီးဝဲရတာပေါ့အဲ့လိုမျိုးဝေးချလိုက်တယ်ဆိုတာကဟိုပေါ့နော်ဒီကျွန်တော်အလုပ်တွေလည်းပြန်လုပ်တော့မယ်လို့ဒီဟိုပြီးခဲ့တဲ့တစ်ခေါက် interview မှာလည်းပြောခဲ့သလိုပေါ့နော်အလုပ်တွေကိုဒီဇိုင်းမဲ့ပြန်လုပ်သွားခြင်းနဲ့စိတ်နဲ့ရောပြီးတော့ကျွန်တော်ဟိုမကြခင်ကာလအတော်တည်းမှာကျွန်တော်ဟိုဒီ Canon Plus နဲ့ဒီ series တွေရိုက်တာဝင်တော့မှဖြစ်တဲ့အတွက်ဒီဟိုပါပေါ့နော်မင်းသားတယောက်မှာရှိသင့်ရှိတိုက်တဲ့ခန္ဓာကိုယ်ထူစားရုပ်ရည်သွင်းပြင်ရှိအောင်ကတော့ကျွန်တော်ပြန်ပြီးတော့ကိုယ့်ကိုယ်ကိုပြန် train နေတာပါကြားထဲမှာကကျွန်တော်ပေါင190ကျော်လောက်ထိတက်192ထိတက်သွားတာအခုကတော့ကျွန်တော်158ပေါ့နော်ဒီထက်နည်းနည်းလေးထက်ပြီးတော့3000လောက်တော့ထက်ချအောင်155လောက်ကနည်းနည်းကျွန်တော်တို့နဲ့နည်းနည်းပို့ပြီးအဆင်ပြေမယ်ထင်တယ်ဝေးတက်တာကစိတ်ဖိစီးမှုရှိလားဆိုတော့အဲ့လိုမျိုးစိတ်ဖိစီးမှုရှိရတယ်တော့မဟုတ်ဘူးကိုအဝေစားဝတ်တာအဲ့လိုမျိုးခါးတွေပါတယ်မှာဆိုအဲ့လိုနည်းနည်းဟို relax ဖြစ်မနေရပါတော့ဖြစ်မနေတော့အဲ့လိုမျိုးအဝေစားဝတ်တာအစားဘာပဲကောက်တင်ကောက်တင်အာငါနဲ့အဆင်မပြေဘူးမလာဘူးအဲ့လိုမျိုးပဲဒီ depression ဝင်လာတာပေါ့ဆိုတော့ကိုယ့်အကူဒီခန္ဓာကိုယ်ပြန်ပြီးတော့လုပ်တဲ့အချိန်မှာကျတော့ဒီဘာလေးဝတ်လိုက်နည်းနည်းလေးကြည့်ရအဆင်ပြေလို့ကိုယ့်ကိုယ်ကိုသတ်မှတ်တာပေါ့နော်အဲစိတ်ကျဉ်နေပါတယ်ဒါပေမဲ့ကျွန်တော်မှန်းထားတဲ့ target ကိုတော့မရောက်သေးဘူးပေါ့နော်အဲဒီတလအလောက်အတော်တွင်မှာဟိုအမြန်ဆုံးရောက်အောင်တော့ကြိုးစားနေပါတယ်အဲ sexy look တော့မဟုတ်ပါဘူးဒီကျွန်တော်ဒီဘောနော်တိချာတက်ပုံဟိုဖိုတိုရှူတင်တင်မြိုက်တာကြာပြီကြာတဲ့အချိန်မှာဒီ Jason နဲ့ကလည်း Jason ကသူရိုက်ပြင်မယ်ဆိုတော့အာတငယ်ရိုက်ကြမယ်ဆိုပြီးတော့အဲ့လိုလေးရိုက်တာရိုက်တော့သူကဘော်ဒီလည်းအဆင်ပြေနေရပဲတဲ့အင်ကြီးချွတ်ရိုက်မလားဆိုတော့ okay ချွတ်လေးရိုက်လေးဆိုပြီးရိုက်လိုက်တာ okay တခါလေးတော့ကြိုက်ပါတယ်ကျွန်တော်အမြဲတမ်းအဲ့လိုမျိုးဟိုကျွန်တော်အနေနဲ့ပေါ့လေအမြဲတမ်းကတော့အဲ့လိုမျိုးတွေကြိုက်နေဖို့ဟိုကျွန်တော်ကြိုက်နေတဲ့တိုက်မဟုတ်ပါဘူးခင်ဗျာဟုတ်ကဲ့အရန်ဝမ်းသာပါတယ်အခုဒီ Oppo ပွဲကဒါကျွန်တော်ပြန်ပြီးတော့ပွဲစားတဲ့အကြီးဆုံးပွဲတစ်ခုပါအဲ့တော့အခုလိုမျိုး Oppo နဲ့လက်တွဲပြီးတော့အလုပ်လုပ်ရတဲ့အတွက်လည်းအများကြီးလည်းဝမ်းသာပါတယ်ကိုယ့်ကိုယ်လည်းအများကြီးကောင်းပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကျွန်တော်ခုနကပြောသလိုပေါ့နော်ဒီကျွန်တော်တို့9လပိုင်းမှာစပြီးတော့ Canon Plus Series ရိုက်ဝင်မယ်အဲ့ဒါကဒီအဲ့နေ press conference ကြရင်လည်းကျွန်တော်ထပ်ပြီးတော့အသေးစိတ်ထပ်ပြောသွားပါမယ်17ရက်နေလာမသိဖြစ်မယ်ဆိုတော့ပြီးကြားထဲမှာကတော့ကျွန်တော်ဒီ14ရက်နေ့မှာ cover song တပုတ်ထုတ်ဖို့ရှိတယ်ပြီးတော့တကြံမှာတော်တော်များများကနှစ်တည်ဟိုပေါ့နော်တော်တော်ကြာပြီပေါ့နော်ဆိုတော့တကြံဟိုလွမ်းနေတဲ့သူတွေအတွက်အငွေ့အသက်လေးဖြစ်အောင်ဒီတိုင်းလေးပဲပေါ့နော်ဟိုအလွမ်းပြေတကြံတချင်း cover လေးဆောင်ဆူထားတာလေးဟိုပြီးခဲ့တဲ့တစ်ခေါက်ကမြန်မာသံလိုမျိုးစောင်းလေးနဲ့ဆူထားတာလေးအဲ့ဒါလေးထွက်ဖြစ်မယ်အဲ့ကြရင်လည်းအားပေးကြပါဦးလို့ဒီကနေ့ပြီးတော့တခါတည်းဟိုဟိုပြောချင်ပါတယ်ဗျာဟုတ်ဒီကြားထဲမှာတော့ဗောနော်ကျွန်တော်ပရိသတ်နဲ့အဆက်အသွယ်မပြတ်အောင်ကတော့သချင်းလေးတွေထုတ်တာတို့ဓာတ်ပုံလေးတင်တာတို့ကတော့ကျွန်တော်ပုံမှန်လုပ်ဖြစ်ပါတယ်အ
အဲဆိုတော့အရင်ကြီးတော့လည်းဝေးသွားတယ်လို့လည်းမဟုတ်ဘူးပေါ့နော်ကျွန်တော်ရုပ်ရှင်ယုံနေမှာအဲဇာကားယုံနေဝဲမရတဲ့အတွက်ကတော့ဟိုနည်းနည်းပရိသတ်နဲ့အလံဝေးသလိုတော့ဖြစ်နေတာပေါ့နော်ဒါပေမဲ့ဒီနှစ်ထဲမှာတော့ကျွန်တော်အထက်နိုင်ဆုံးပရိသတ်နဲ့အနီးဆက်ဆုံးဖြစ်အောင်ပရိသတ်ကျွန်တော်ရဲ့ဇာကားတွေစောင့်နေတဲ့သူတွေအတွက်အကောင်းဆုံးတည်ဥဆောင်နိုင်အောင်ချပြနိုင်အောင်ကြိုးစားနေပါတယ်ဟုတ်ဟိုလေဒါဟိုရှိပိုင်းမှာတော့ကျွန်တော်ပြောပြဘူးလားမသိဘူးကျွန်တော်ကဟိုတည်ဥဆောင်တစ်မျိုးတည်းနဲ့လှုပ်ရှင်တဲ့ဒီ artist တွေမဟုတ်ဘူးပေါ့เนาะကျွန်တော်ဒီဟိုအဆိုတော်အနေနဲ့လဲကျွန်တော်ဖြစ်ချင်တယ်ဆိုတော့အတွက်ဒီနှစ်ထဲမှာကတော့ကျွန်တော် design မမတ်ကျွန်တော်ဟိုတိချ plan ချထားတာကတော့တစ်လောက်တစ်ပုံလုံးတမမုံနှစ်လောက်တစ်ပုံလုံးနီးပါးလောက်ကျွန်တော်တချင်းနေတော့ရှောက်ထုတ်ပါမယ်ပြီးရင်ပရိသတ်အတွက်တစ်နှစ်ကိုဟိုမှာ series trailer ဖြစ်ပြီးအဲ့လိုမျိုးရိုက်ဖြစ်မယ်ကျန်တဲ့ဟာကတော့ဒီလိုပွက်တက်လေးကြောင်ညာလေးတော့ရှိပါမယ်ခင်ဗျဒါပါပဲဟုတ်ကားကျွန်တော်ရိုက်ထားတဲ့ရုပ်ရှင်ကားတွေမှာရုံမတင်တဲ့ကားရုံမတင်ရသေးတဲ့ကားကား30ကျော်လောက်ရှိသေးတယ်ဒါပေမဲ့လည်းဒီပေါ့နော်အခြေအနေအကြောင်းမျိုးမျိုးကြောင့်ဟိုရုပ်ရှင်ဝင်တွေမှာပြန်ပြီးတင်ဝင်မရသေးဘူးဆိုတဲ့အတွက်မှာဒီကာလာဒေါ်တွင်မှာပရိသတ်နဲ့အဆက်အသွယ်ပြတ်သွားမှာဆိုတဲ့အတွက်ကျွန်တော်က series ကိုရိုက်တဲ့သဘောမျိုးပါပဲအဲနောက်ပိုင်းကျရင်တော့ဒီဟိုရုပ်ရှင်ဝင်တွေလည်းပြန်ပြီးတော့အဆင်ပြေလာတယ်ဆိုရင်တော့ကျွန်တော်ရုပ်ရှင်ကားတွေကဟိုရိုက်ထားပြီးသားကားတွေပေါ့နော်တော့လျှောက်တက်ဖို့ရှိပါတယ်အတချင်းနေလုချင်းလာတာဟိုကျွန်တော်ဟိုပြီးခဲ့တဲ့2016မှာတော့ကလည်းကျွန်တော်ရဲ့တကူတော် album ထွက်ထားဘူးလေပေါ့နော် Oh My Crush အဲ့ကလေးကကျွန်တော်ကဟိုကျွန်တော်ရဲ့စိတ်ထဲမှာပေါ့နော်ကျွန်တော်ဟိုအဆူရောအနေနဲ့ရောကျွန်တော်ဟိုတေးဥဆောင်တယောက်အနေနဲ့ရောဟိုပရိသတ်တွေမြင်တာကိုလုချင်းတာပေါ့နော်အဲ့အတွက်လည်းကျွန်တော်ကြိုးစားတယ်ဒါပေမဲ့ဟိုပရိသတ်တွေကဒီပေါ့နော်အချင်းနေမပြီးရလဲပါတာပေါ့ဒါပေမဲ့ပရိသတ်တွေကကျွန်တော်တေးဥဆောင်တယောက်အနေနဲ့ပို့ပြီးတော့သူတို့လက်ခံကြတယ်ဆိုတော့တေးဥဆောင်အနေနဲ့လက်ခံထားပြီးတဲ့အချင်းနေမှာကျတော့ကျွန်တော်ဒီဘက်မှာကျွန်တော်လိုချင်တဲ့အရာလေးကိုပေါ့နော်ထပ်ပြီးတော့ကြိုးစားပြီးတော့ဒီအဆူတော်ဆိုပြီးတော့ပရိသတ်လက်ခံလာအောင်တော့ကျွန်တော်အများကြီးကြိုးစားအောင်ပါဟုတ်အာဟုတ်တယ်ဟိုဒီပြီးခဲ့တဲ့ဒီနှစ်ဆန်းတရက်နေ့ဟိုပေါ့နော် January 1st ရက်နေ့ကကျွန်တော်တို့စုကြည်ပန်ဆိုတဲ့တင်လေးထုတ်တယ်အဲ့တိုင်းပဲတင်လိုက်တဲ့အချိန်မှာဟိုမထင်မှတ်ထားတဲ့ပရိသတ်အားပေးမှုရတယ်ပေါ့နော်ဆိုတဲ့အတွက်ကျွန်တော်တို့နောက်ထပ်ထပ်ပြီးတော့စိတ်သက်ခွန်အားရတာပေါ့နော်တကယ်ချင်းအဆိုတော်တို့ထပ်ပြီးတော့ collaborate ထပ်လုပ်မယ်ဆိုပြီးတော့အခုသူနဲ့တကြံတချင်းလေးကို version ပြောင်းထားပြီးတော့စောင်းနေပဲပေါ့နော်စောင်းနေ version ပြောင်းထားတဲ့တကြံတချင်းလေးcover sound ထုတ်ဖို့လည်းရှိပါတယ်ဒီကြားထဲမှာတော့ကျွန်တော်နောက်ထပ်တခြားအချစ်တချင်းလေးထုတ်ဖို့ရှိပါတယ်ဘယ်လိုပြောမလဲကျွန်တော်တို့စပြီးတော့ဟိုဒီ idea ရတဲ့အချိန်မှာတော့ဟိုအများကြီးလည်းမမျော်မှန်းရဘူးအများကြီးလည်းဟိုညှော်လင့်ထားတာမျိုးမရှိဘူးပေါ့နော်ဒါပေမဲ့အမှတ်မတင်လှုပ်လိုက်ကြတယ်လှုပ်လိုက်ကြတဲ့အချိန်မှာတင်လိုက်တဲ့အချိန်မှာပရိသတ်ရဲ့ဒီ response ကအရန်ကောင်းနေပေါ့နော်ကောင်းနေတော့ထပ်ပြီးတော့အဲ့လိုမျိုးမြန်မာယူရီယာတချင်းနေမြန်မာတူရီယာတွေနဲ့မပြောက်ပြက်အောင်ထိမ့်သိမ့်သွားပြီးအဲ့လိုသူနဲ့တောက်လျှောက်လေးတွေအဲ့လို collaborate လုပ်သွားဖို့တော့ရှိပါတယ်။ဘာလို့ဆိုတော့ဒီကျွန်တော်တို့ဟိုတားငယ်ရာလဲထုံးစံတိုင်းသူဒီမြမယူရာတူရီယာကိုလူငယ်အနေနဲ့ကဒါတဖြည်းဖြည်းနဲ့ပါသွားမှာဆိုတော့လေဒီကျွန်တော်တို့ပြန်ပြီးဆွဲခေါ်နေတဲ့သဘောပါပဲခင်ဗျာ။ဟုတ်။အာဖီစင်းမှုတော့အရင်ရှိပါတယ်။ဘာလို့လဲဆိုတော့ဒါဟိုကျွန်တော်တို့ရဲ့ရှေးဒီပထမဆုံးကျွန်တော်တို့ဖန်တီးတဲ့တခြင်းဆိုနှစ်ပေါင်းလည်းနဲ့မှမရှိဘယ်နဲ့မှမသိတဲ့တခြင်းပေါ့နော်။ဆိုတော့အဲ့လိုမျိုးစုလိုက်တဲ့အချိန်ကျရင်ပရိသတ်ကကိုရီကိုဘယ်လိုမျိုးဟို feedback လာမှာလဲဆိုတာမျိုးတော့နည်းနည်း concern ဖြစ်တာမျိုးရှိတယ်။အဲဒါပေမဲ့ထွက်လိုက်တဲ့အချိန်ကျတော့အဲ့လိုမျိုးဩဟိုလူငယ်အနေနဲ့ပရိသတ်အကပေါ့နော်ဒီမြန်မာတူရီယာမျိုးနဲ့ဒီလိုမြန်မာသချင်းတန်မျိုးပြန်ပြီးတော့ဖန်ပြီးတာကောင်းပါလားဆိုပြီးတော့အဲ့လို feedback ရတဲ့အချိန်မှာကျွန်တော်နောက်တစ်ထပ်ပြီးတော့ဟိုလှုပ်ဖို့ခွန်အားတွေပုံဖြစ်လာစီတာပေါ့နော်။ဟိုကျွန်တော်ခုနပြောသလိုပေါ့ကျွန်တော်၅လပိုင်းမှာကျွန်တော်နေရာရိုက်မယ်ပြီးရင်ဒီနှစ်ထဲမှာလည်းကျွန်တော်တို့ series တက်ပါလိမ့်မယ်ဟုတ်အာခက်ခဲတွေကတော့အများကြီးရှိပါတယ်ခင်ဗျာဟိုရှိပါတယ်ဆိုတာဟိုလိုမျိုးပေါ့နော်ဒီ transportation တွေပါရင်းရတွေကကျွန်တော်ရှိပိုင်းမှာမားတို့မီဒီယာကိုပြောထားသလိုပေါ့အများကြီးရှိတယ်ဒါပေမဲ့ဟိုပြန်ပြီးတော့တိဆောက်ရမှာအကူအလို့ဆိုတော့ကိုတိုင်းဘာမှအဲ့လိုညှိညူရာမျိုးမရှိဘဲနဲ့တဖြည်းဖြည်းပဲပြန်တိဆောက်သွားမှာပါပေါ့ဟုတ်ကဲ့ပါအခုလိုမျိုးဟိုအားပေးကြတဲ့ပိသက်တွေအားလုံးတယောက်ချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့အခုဒီ Oppo ပွဲလေးမှာဒီ Oppo Oppo Reno 8T ကအရန်ကိုမိုက်တဲ့ features တွေအများကြီးပါတယ်ဖုန်းဖြစ်တဲ့အတွက်ပိသက်တွေအနေနဲ့ဖုန်းပြောင်းမှာလဲမှာအဲ့လိုမျိုးဟိုပြောင်းကျင်တာမျိုးရှိရင်လည်း Oppo အသုံးဖို့ကျွန်တော် recommend လုပ်ပါတယ်လို့ပြောချင်ပါတယ်ခင်ဗျဟုတ်ကျေးဇူးပါခင်ဗျဟုတ်ကဲ့ပါ